မင်္ဂလာပါရှင်တမိကတော့အထကနှစ်ကမာယုတတိယရန်ကားငယ်မှကျောင်းသူလေးမဖူးမြက်ဆဲဖြစ်ပါတယ်ရှင်ဒီကနေ့တမိပြောပြမယ့်ပုံမြင်လေးကတော့38ဖျားမင်္ဂလာပုံမြင်များတဲ့မှရိုတည်ထိုက်သူဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်ဟိုးရှေရှေတုန်းကဟိမဝင်တာတော်တဲ့ကညောင်ပင်ကြီးတစ်ပင်ကိုအမိပြုပြီးစင်တကောင်ရဲ့ညောင်တကောင်ရဲ့ခါတကောင်ရဲ့နေထိုင်ကြတဲ့ကွယ်ဒီစင်မြောက်တဲ့ခါတို့ဟာညောင်ပင်ကြီးရဲ့အညွန့်တွေအသီးတွေကိုစားပြီးအတူတူမိတ်ဆွေဖွဲ့ပြီးနေထိုင်ကြပေမဲ့တဦးနဲ့တဦးတော့ရိုသေလေးစားခြင်းမရှိကြဘူးတဲ့ဘယ်သူကနေဖြစ်တာလဲကွာဟေးကိုမြမင်းပြတာမဟုတ်လားအာမာကျုပ်ပါတန်ညီစားနေဘင်းကိုဘာမှမလုပ်ဘင်းမလုပ်လို့ဘယ်သူလောက်မှလဲကွာငါခေါင်းကိုခဲလာမှနေကျုပ်မပြပါဘူးဆိုဗျာနားပြီးဆုံးမယ်ငါကားတင်ပါအောင်မဲမင်းကဘလားသတိရှိဘူးလက်မောနဲ့ပွဲပြီးပြစ်လိုက်လို့ဘုဘတော်ရောက်မှာမယ်တပြက်ပေါ်နေနေကြတာကျုပ်ကိုလည်းမပြောရင်ဖမ်းအောင်ဗျာအာဒီစင်းလေးမြောက်ကတွေ့ရင်လည်းပဲဖြစ်နေတာကိုဗျာကျောက်မောက်ပါအောင်ဆိုတာကျောက်ကိုခဲနဲ့ပတ်ပြဲလို့သူ့ဆွဲနေလို့ဗျာခက်ခါမင်းနဲ့ရောပါဆဲလို့ဝင်ပြောရတာလေကွာမင်းကောင်းပေါ့ညောင်သိချွတ်တဲ့နေမှာပေါ့ကွာကျောက်ကခဲနဲ့ပြစ်ဘူးလို့ပြောနေရပဲညောင်သိချွတ်တာလည်းပြစ်ဘာလဲပြစ်ပြစ်ငါမကောင်းပါနဲ့နားရဲကွာဟာဒီပြင်းကြီးရတယ်ခေါင်းပေါ့ညောင်သိချွတ်တဲ့နားရဲလေလက်ကားစင်ပေါ့ပြီးရတယ်ဟေးဟာဟေးမင်းတော့မင်းရမလဲကွာခင်ဗျာငါဘူးဘတော်မှာညချုံလေးသွားဆောင်မယ်လိုက်မလားကွာလိုက်ချပါဦးကွာငါဆက်ကြမှာငါကမြန်းမလိုက်နဲ့နေပါကွာဘူးဘတော်မှာမပြောပြညာပုံမှာပေါ်ပဲဟေးဒီတော့ပြမြဲစားနေရတာကွာဒီခါလေးငါးနားဆမ်းလို့ဒီငါးနားတော့ရင်ဒီကြားတော့တော့ဆက်ကြမှာရေးစည်းတယ်လေရေးထိုးကြလို့ဒီနေ့နေအောင်မယ်အာမဆရာတော်လုပ်နေတယ်ဒီတော့မှငန်းများနေကြရေနဲ့ကြရေဒီကူတက်မင်းရင်နေလို့ရှိရင်ရောက်ဆုံးရင်နေတာတိတ်ကြီးကောင်းပါပဲကွာသူများကပြောနေငါမင်းကဟိုဘက်တော့မှတိကောသမားရဲ့တွေ့ခဲ့တယ်မင်းအဖမ်းခံနေရအောင်မယ်သူကအဖမ်းမခံရဘူးဗျခင်ဗျားကပြန်ရင်းနဲ့ငါဆက်သမားပိုက်တယ်တုံးမိနေအောင်မယ်ဒီပါကွာငါစေတနာနဲ့ဒီဒီပေးရပါမင်းတို့ပြောမြင်တယ်သွားကြပေါ့သွားမယ်သွားမယ်မပြောပါရလို့ကတော့သူများကမချူပတ်တာငါကလည်းမင်းကိုကြံပေးတဲ့မလို့ဝကွာဟိဟိဟိဒီလိုနဲ့တနေ့မှာတော့သူတို့သုံးဦးဆွေးနွေးတိုင်ပင်ကြတဲ့အခုသူတို့ရဲ့ဆက်ဆံနေထိုင်ပုံဟာတဦးနဲ့တဦးရိုသေတိုင်းဆိုင်မှုမရှိတော့စွဆုံးမမဲ့သူလည်းမရှိပဲဖြစ်နေတာမို့သူတို့သုံးဦးတွေကအသက်အကြီးဆုံးသူကိုတည်တည်ချာချာစစ်စစ်ရေထုတ်ပြီးအသက်အကြီးဆုံးသူရဲ့စွတ်ဆုံးမမှုကိုအသက်ငယ်တဲ့သူတွေကနားခံကြဖို့ဆုံးဖြတ်လိုက်ကြတဲ့ကွယ်ဖက်စီမောင်ကြီးလာအောင်ဗျာဟာစီမောင်လည်းရောက်ဆုံးကောင်းချက်စကားပြောရရှိလို့ပါဗျာခဏလေးညာစမ်းပါဟာလေပြောပြောဟာလေခဏလာအောင်သူသားလာအောင်ဗျာဗာမဲလုံးလူပါဗျာတုတ်ခုစရာပြီလို့ပါတုတ်တို့ကညောင်မင်းကြီးကိုပြီတူတူနေကြတဲ့မိတ်ဆွေတွေပဲဗျာခင်လေဒီကနေ့လည်းရံဖြစ်ကြည်သားလာလို့ရှိရမယ်ဒါပေမဲ့အားလုံးကမိတ်ဆွေတွေပဲဗျာဒါတော့ဟုတ်ပါပြီဗျာတုတ်တို့ကဒီကိုဆက်ရောက်ခဲကတူတူနေကြတာဆိုကြီးမှန်းသည်ငယ်မှန်းသည်မယုံမသိပြုမိတာလို့ရှိတော့မကောင်းဘူးပေါ့ဗျာဒါမြောက်ပေါ့တို့သုံးပေါင်ထဲမှာငါကခန္ဓာကိုယ်အကြီးဆုံးဆိုတော့ငေါ့ကျိုးကျိုးတည်းနဲ့ဆက်ဆံကြပါကွာအောင်ပါခန္ဓာကိုယ်ကြီးအမင်းကိုရိုသေရမှာလားကွာဖမ်းနေကြပါဦးဗျာတို့တို့ကဒီညောင်ပင်ကြီးမှာတူတူနေကြတာဆိုတော့ဒီကောဆောက်ရောက်တဲ့ချိန်မှာညောင်ပင်ကြီးဘလောက်ကြီးပြီလဲဆိုတော့အမှတ်သားလို့ကောင်းမလားဗျာအေးကောင်းတယ်အေးမဆောက်ရကွာဒီညောင်ပင်ရဲ့မြင်အေးငါမတ်တက်ရပြီဒီညောင်ပင်ကိုခွာရလို့ရှိရင်ဘဲအောင်မှာထိနေတဲ့အရေကွာဟုတ်တယ်ငါတည်းလောက်ရှိရင်เอ้ยเหมี่ยวก๋องสุซ้ําบ่าวกว่าตุ๋ยเงินโอ๋ก็แฟนพ
约吗？今年年纪又在参加了这命运一点。是，咱个姑娘啊，就是这几点毛病。后天天给他爱有几点毛，白天拉三个女人说。对喽。你能够提前进嘛提前进进不去的目标。就来这茶叶干娘提供沙皮提前把门先送给大家。娘几个便报皮提前进去批了大包皮。后来他说就是总统他在集中我呀。后来我都得来了娘没报答的他还在集中我呀。他说跟奶奶就告过去考虑我要在这三三家要满足过去考电脑路发下去为了满足。好买鬼卡哎就那话先说了高级那边呗鬼卡在机上嘛啊这一口面壁人没拿心怎么就得开板哎就让我们都拿这里送好呀这把光爬个门路安年年对马叔这里别了吧哎老说一类我都拿心送好呀马伯光把你的那个杀的人比一来上地方没好给了呀跟着老板的估计卡着今年你下不会我今后年就做完没估计卡我说我快点吧呀好吧呀过瘾了咱家没吃饭来着今天的一天的少女管家看见了就把谁放了鬼谁说我晚了我说了吧过瘾了话就聊话俺给松鼠说谁放个里面我后半个标准要人过瘾转个标准求人来着高管你家要高管天啊你新爷娘爷看爷妈看哈在集中品里然后新爷娘哈都如太对就明阿比年纪年不去的卡哦有的人都去站后有有的的四个十三阿比我几乎也不如我他不好出来家了不贵卡过来刚拉过的牛逼我刚拉不变背部呢卡也收收妈妈过刚转哪有万没路呢表述家了不贵提前阿十阿比卡哈睡开门娘奶生过人娘别大生妈偶尔啊别用你们改为都过来了地拉扫地比三边皮袄你看那个鬼生奶娘改了开业偶尔啊一站来拿比你你你你你看多家路别人见比哎想想你看多难家了不贵我的卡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 你那路来了不带你小脚哦那边乌布呢是了这人地了上地家没过好给这哪路嘞过一个呢地了上地家没过哎封面里了了扎巴没过毛里你妈里了的瑞嘞鸡如果有的水如果雷达你如果在哪手里站过去在鸡的肚里过有有的的三三家没过过年月入的爱情那个肉这屋内的屋里里扎扎三三家阿妹过天年月度毛里你妈里这个肉但那家扎比高拉过的人用家阿妹贵第六有的太多过有的里扎扎三三家哈嘞看着我啥说的你都明啊这把皮带说了那他家阿妹呢